ဟယ်လိုအားလုံးမင်္ဂလာပါဗျာဒီနေ့မှာတော့ကျွန်တော်တက်တော့မှာဗီဒီယိုလေးတစ်ပုဒ်တွေ့ရတယ်ကျွန်တော်သူတို့လိုက်လို့ကြည့်မှာဖြစ်ပါတယ်အဲဒါကတော့သူတို့ကတပ်ဖြစ်သေးဦးကျွန်တော်အကြောင်းကျိုးပုံလေးပေါ့နော်ဂျယ်လီကြောင်းကျိုးပုံစံလေးလှုပ်ပြီးတော့စားတာပဲဖြစ်ပါတယ်လိုရတာရှိလဲဆိုတော့ကျွန်တော်တို့လိုက်လို့စားကြည့်ကြအောင်နော်ပထမဆုံးတပ်ဖြစ်သေးလေးတွေကိုကျွန်တော်ညာလေးတွေမောက်
ပြီးသွားပြီဆိုရင်တော့ကျွန်တော်ရေနွေးလေးတဲပြီးတော့ကျွန်တော်ခုနသွားထားတဲ့ခွင်းလေးကိုထည့်ပြီးတော့ပြုတ်လိုက်ပါမယ်ကျွန်တော်ကပြုတ်ထားတဲ့ရေလဲကျွန်တော်အယောင်လေးတွေပြောင်းသွားပြီဆိုရင်ခုနခွင်းလေးတွေကိုကျွန်တော်ပြန်ဆဲလိုက်ပါမယ်ပြီးရင်ကျွန်တော်ကြောက်ကြောမုံတစ်စွန်းထည့်မယ်အဲတကြားလေးတစ်စွန်းထည့်မယ်အဲချိုးကြရင်တော့တကြားလေးတွေထည့်ပါနော်ပြီးရင်နာနာလေးမွေလိုက်ပါမယ်နှွားထားတဲ့တပြည့်သီးလေးတွေကိုထည့်လိုက်ပါမယ်အဲရေလေးတွေကျွန်တော်စူလာပြီဆိုရင်တော့အဲခွက်တစ်ခုထဲမှာကျွန်တော်မိနစ်30လောက်ပေါ့နော်အေးခန့်ပြလိုက်ပါမယ်ဆိုတော့เนาะကျွန်တော်သူတို့ထည့်ရလို့ပေါ့เนาะပြည်တိကြောက်ကြောက်လေးရပါပြီဗျာဖြစ်လာလေဒီပြည်တိကြောက်ကြောက်လေးကကျွန်တော်စားလို့တော့မဆိုးဝင်မဲ့အခွင့်ကိုပြုတ်ထားတဲ့အဖန်တက်လေးနည်းနည်းတော့ပါတယ်ပေါ့เนาะကဲအဲ့ဒီတော့ကျွန်တော်နောက်ဗီဒီယိုဒီမှာဆုံးလို့ကြမယ်เนาะ